Hi အားလုံးပဲမင်္ဂလာပါဒီနေ့တော့အခြေခံမီတာအသုံးပြုနည်းလေးကိုတင်ပြပေးသွားမှာဖြစ်ပါတယ်ဆက်လက်ရှုစားအားပေးကြပါဦးဒါကတော့လောလောဆယ်ကျွန်တော်အသုံးပြုနေတဲ့မီတာဖြစ်ပါတယ်ဝယ်ထားတာကတော့2နှစ်ကျော်ပါပြီဝယ်တော့ကတော့9000လောက်ပေးရပါတယ်ကျွန်တော်မီတာတစ်လုံးဝယ်ပြီးဆိုရင်ဒီလိုမီတာလေးပါမယ်ပြီးမီတာပရော့တန်လေးတွေပရော့တန်လေး2ချောင်းအနီတစ်ချောင်းအနက်တစ်ချောင်း2ချောင်းပါပါမယ်ပြီးရင်မီတာထည့်ဖို့စက္ကူဘူးလေးတစ်ဘူးပါတာဖြစ်ပါတယ်ဒီကဘာမှအလားဆုံးဟာမင်းလေးပါတင်ချာပြူစင်ရိုးသားမင်းလေးတာကေလာရာကိုရင်ခုံးတော့နေမဲကွာဒီမီတာမှာ9 volt ဘက်ထရီတစ်လုံးကိုအသုံးပြုထားတာတွေ့ရပါတယ်ဘက်ထရီကတော့ဒီအနောက်မှာတက်ဆင်ရတာဖြစ်ပါတယ်ကျွန်တော်ဘက်ထရီကိုဖွင့်ပြမှာဖြစ်ပါတယ်ဘက်ထရီကိုကြတော့ဒီစကူလေးကိုဖြုတ်ပြီးတော့ဖြုတ်တက်လို့ရတာဖြစ်ပါတယ်ဒီမှာ9 volt ဘက်ထရီလေးတစ်လုံးပါတာကိုတွေ့ရမှာဖြစ်ပါတယ်ဘက်ထရီကိုဒီလိုပဲအဖြုတ်တက်လို့ရတာဖြစ်ပါတယ်ဘက်ထရီလဲမယ်ဆိုရင်ဒီမှာဖြုတ်လိုက်ရမှာဖြစ်ပါတယ်ဒီလိုပုံစံလေးဖြစ်ပါတယ်နောက်ပြန်ပြီးတော့တက်ဆင်ပေးမှာဖြစ်ပါတယ်ပြီးစကူလေးပြန်ချက်ပေးရမှာဖြစ်ပါတယ်ဒီအနောက်မှာဘာတွေရေးထားလဲဆိုတော့ to prevent fire မီးရှော့ဖြစ်တာတွေဘာတွေကိုရှောင်ရှားဖို့အတွက်ဆိုရင်တဲ့ install fuse with ampere တော့မဟုတ်ဘူး ratings show fuse က 0.5 ampere သုံးရမယ် volt ကတော့250 volt သုံးပြရမှာဖြစ်ပါတယ် power supply အတွက်ကျတော့9 volt battery ကိုသုံးပြရမှာဖြစ်ပါတယ် battery type ကတော့ NIDA 634 ဆိုတဲ့အမျိုးအစားကိုသုံးပြမှာလို့ရေးထားပါတယ်ကျွန်တော်ကတော့ဈေးကွက်ထဲမှာရနေတဲ့ဘက်ထရီတွေကို9 volt ဘက်ထရီကိုပဲအသုံးပြုတာဖြစ်ပါတယ်အဓိကပြောထားတာကတော့မီတာ short မဖြစ်အောင်သတ်မှတ်ထားတဲ့ fuse ကိုအသုံးပြုရမယ်သတ်မှတ်ထားတဲ့ဘက်ထရီကိုအသုံးပြုရမယ်လို့ဆိုလိုတာဖြစ်ပါတယ်အဲတော့ကျွန်တော်မီတာကိုအသုံးပြုရမယ်ဆိုရင်ပရော့တန်နဲ့ချောင်းကိုသူရဲ့သက်ဆိုင်ရာအပေါက်တွေမှာတပ်ဆင်ပေးရမှာဖြစ်ပါတယ်ဒီပရော့တန်အနေကိုတော့ဒီဘက်ပေါက်ဒီအောက်မှာတပ်ဆင်ပေးရမှာဖြစ်ပါတယ်ပြီးရင်ဒီပရော့တန်အနက်ရောင်ကိုတော့ဒီညာဘက်ကကောင်းမောင်းဆိုတဲ့အပေါက်မှာတပ်ဆင်ပေးရမှာဖြစ်ပါတယ်ဒီညာဘက်အပေါ်ကအပေါက်ကတော့ဒီအနီရောင်ပလော့တန်အတွက်ဖြစ်ပါတယ်ဘယ်အချိန်မှာအသုံးပြုရမှာလဲဆိုရင်10 ampere အောက်ရှိတဲ့ ampere တွေတိုင်းတာတဲ့အခါမှာဒီပလော့တန်တွေကိုဒီမှာလာထိုးရမှာဖြစ်ပါတယ်ဒီမီတာကိုတော့ ampere တိုင်းတဲ့အခါတုံးတိုင်းမသုံးဖြစ်တဲ့အတွက်ကြောင့်မလို့အများရန်ဒီဘက်ပေါက်မှာပဲ
တတ်ထားတာဖြစ်ပါတယ်ကျွန်တော်မီတာတစ်လုံးကိုကြည့်လိုက်မယ်ဆိုရင်ဒါကတော့ display box ဖြစ်ပါတယ်ဒီမီတာမျိုးစားကတော့ DT 900D 700D ဖြစ်ပါတယ် DT 700D ဖြစ်ပါတယ်ဒါကတော့ပိတ်ထားတဲ့အနေအထားဖြစ်ပါတယ်ဒီမီတာမှာ scale တွေကိုကြည့်မယ်ဆိုရင်ဒီဟာကတော့ AC တိုင်းဖို့ volt scale ဖြစ်ပါတယ်ဒီညာဘက်ကပြာရောင်လေးနဲ့ကကြတော့ဒါ DC ampere ကိုတိုင်းဖို့သင်္ကေတဖြစ်ပါတယ်ဒီတောင်းလျှောက်တိုင်းလို့ရမှာဖြစ်ပါတယ်ဒီအောက်က HFE ကတော့ transistor တွေရဲ့ check-in ကိုတိုင်းဖို့ဖြစ်ပါတယ်ဒီဟာလေးကတော့အသုံးမပြုပါဘူးဒီအောက်ကကြတော့အရန်အသုံးများတဲ့ scale ဖြစ်ပါတယ်အတန်မြေ scale လို့လည်းခေါ်တယ်အင်္ဂလိပ်လိုကတော့ continuity scale ပေါ့နော်ပြီး diode တွေကိုတိုင်းတာတဲ့အခါမှာသုံးတဲ့ scale လည်းဖြစ်ပါတယ်ဒီ200ကနေ 2000K အထိကတော့ resistor တွေကိုတိုင်းဖို့ဖြစ်ပါတယ်ပြီးရင်ဒီဘယ်ဘက်အပြာရောင်လေးကကြတော့ DC volt ကိုတိုင်းတာဖို့ဖြစ်ပါတယ်ဒီမှာ200 millivolt ကနေ1000 volt အထိတိုင်းတာလို့ရမှာဖြစ်ပါတယ်ဒီမှာသင်္ကေတကတော့ DC volt ဖြစ်ပါတယ်ဒါတော့ခလုတ်ပိတ်ဖို့ဖြစ်ပါတယ် AC မီးကိုတိုင်းမယ်ဆိုရင်ဒီဘက်ကိုလှည့်ရမှာဖြစ်ပါတယ် transistor တွေကိုတိုင်းမယ်ဆိုရင်ဒီဘက်ကိုအောက်ဘက်ကိုလှည့်ရမှာဖြစ်ပါတယ် transistor တွေကိုတိုင်းမယ်ဆိုရင်ဒီနားမှာထားရမှာဖြစ်ပါတယ်ပြီးရင် transistor တွေရဲ့ခြေထောက်အငုတ်3ငုတ်ကိုဒီမှာလာထိုးစိုက်ပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့အတန်မြေ scale ကိုအသုံးပြုမယ်ဆိုရင်ဒီဘက်ကိုလှည့်ရမယ် diode တွေကိုစမ်းမယ်စစ်ဆေးမယ်ဆိုရင်လည်းဒီနားမှာထားပေးရမှာဖြစ်ပါတယ်ပြီးရင်ကျွန်တော် resistor တွေအုံးတွေကိုတိုင်းမယ်ဆိုရင်တော့ဒီအနည်းဆုံး200ကနေ 2000K မှာထားပြီးတော့တိုင်းလို့ရမှာဖြစ်ပါတယ် resistor ရဲ့အုံးတန်ဖိုးမှာမူတည်ပြီးတော့200ကနေ 2000K အထိရွှေ့ပေးရမှာဖြစ်ပါတယ်ပြီးရင်ဒီဘက် DC volt ကိုတိုင်းတာတဲ့ scale ဖြစ်ပါတယ်ဒါတွေအားလုံးကတော့ DC volt ကိုတိုင်းတာဖို့ scale ဖြစ်ပါတယ်မီတာတစ်လုံးမှာတော့အသုံးများတာကတော့ DC volt တိုင်းတာရှိမယ် AC volt တိုင်းတာရှိမယ်ပြီးရင်အတန်မြေ scale သုံးတာရှိမယ် diode ကိုတိုင်းတာရှိမယ်ပြီးရင်ဒီဘက်ကအုံတိုင်းဖို့အတွက် resistor တွေကိုတိုင်းဖို့အတွက်အုံ scale လေးတွေအသုံးများတာကိုတွေ့ရမှာဖြစ်ပါတယ်ဒီမှာ product နဲ့ချောင်းတဲ့က battery တွေဘာတွေတိုင်းတော့မယ်ဆိုရင်ဒီအနီရောင်ကတော့အပေါင်းဖြစ်ပါတယ်ဒီအနက်ရောင်ကတော့အနုတ်ဖြစ်ပါတယ်နောက် AC volt တွေဘာတွေကိုတိုင်းမယ်ဆိုရင်တော့အနီအနက်ကခရူးဆိုင်ဖို့မလိုပါဘူး DC volt တွေကိုတိုင်းတဲ့အခါမှာအနီအနက်ကမားလို့မရပါဘူးနောက် DC volt ကိုတိုင်းမယ်ဆိုရင် digital meter မှာအနီနဲ့အနက်ကိုပြောင်းပြန်တက်မိမယ်ဆိုရင်ဒီကဏ္ဍတွေကအနုတ်နဲ့ပြမှာဖြစ်ပါတယ်တော့မှန်အောင်တိုင်းမယ်ဆိုရင်ပုံမှန်တန်းပဲပြမှာဖြစ်ပါတယ်ဒီနေ့ကတော့မီတာမိတ်ဆက်တဲ့အကြောင်းလေးပဲဖြစ်တဲ့အတွက်ကြောင့်မလို့ဒီလောက်နဲ့ပဲရလိုက်မှာဖြစ်ပါတယ်မေးလိုတာရှိရင်သိချင်တာရှိရင် comment မှာလာပြီးတော့ရေးနိုင်ပါတယ်အကြံပြုချက်တွေကိုလည်းလက်ခံပါတယ်ဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ channel ကို subscribe လုပ်ပေးဖို့မေတ္တာရပ်ခံပါတယ် share ပေးဖို့မေတ္တာရပ်ခံပါတယ်ဒီနေ့ကတော့ဒီလောက်ပါပဲလာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့